ရလေးကတော့ကျွန်တော်တို့တန်လိုက်တော့ဟိုတနေ့ကကျွန်တော်ကမော်တာကိုစမ်းတဲ့အခါမှာကျွန်တော်ကတန်လိုက်အိမ်မြောင်လေးနဲ့90ကျိုးစစ်ထားတာကျွန်တော်တို့ကွိုင်ချတဲ့အခါမှာလက်ညာကျိုးစစ်ထားတာမှန်ကိုစမ်းတဲ့အနေနဲ့ကျွန်တော်ကတန်လိုက်အိမ်မြောင်လေးနဲ့လုပ်ပြသွားတာဖြစ်ပါတယ်အဲ့တော့တချို့သောညီကိုများတွေကကျွန်တော်တို့ဒီတန်လိုက်အိမ်မြောင်ဝယ်တဲ့အခါမှာအခက်ခဲလေးတွေတွေ့နေတာကိုတွေ့ရပါတယ်ဒါကြောင့်မို့လို့ကျွန်တော်ကဒီကနေ့ပြင်ဆင်ရအောင်ဆိုပြီးတော့ဒီကနေ့ကျွန်တော်တို့ကဒီလိုတန်လိုက်3လေးတစ်တုံးလိုပါတယ်ဒါကတော့ကျွန်တော်တို့ဝိုင်ပါမော်တာကားမှာတတ်ထားတဲ့ဝိုင်ပါမော်တာရဲ့တန်လိုက်ထဲကနေဖြစ်ပါတယ်ဒီကနေ့ငါးနေနေလည်းပဲစပီကာမှာပါတဲ့တန်လိုက်လေးတွေလည်းဖြစ်လုပ်လို့ရတယ်နော်ကျွန်တော်တို့ဒီ iPhone ဒီငါးချက်လေးမှာပါတဲ့တန်လိုက်အဝိုင်းလေးတွေလည်းရတယ်သို့မဟုတ်ရင်ကျွန်တော်တို့ဒီမိမိတို့ရဲ့လက်ကအိတ်မှာကျွန်တော်တို့တန်လိုက်လေးတွေနဲ့စိတ်ကပ်ပြီးလုပ်ထားတဲ့အားတွေလည်းရတယ်ဒီကောင်တွေကတော့ပုံကြီးဆင်ပြီးတယ်တန်ပုံစံလိုနေတဲ့ဝိုင်းဝိုင်းလေးတွေဆိုရင်ပိုဆင်ပြီးတယ်ကျွန်တော်မှတော့ဒီတန်လိုက်လေးစီးတဲ့အတွက်ဒီတန်လိုက်လေးနဲ့လုပ်ပြမယ်ဒီတန်လိုက်လေးရဲ့သဘောတရားလေးကိုလည်းမိဘပြည်သူများတီးပြီးသားဖြစ်မယ်သူရဲ့စမ်းချင်ပေးမဟုတ်ရင်သူကဆွဲကတ်မယ်သူရဲ့စမ်းချင်ပေးဖြစ်နေရင်သူကဘလို့ပြန်ပြီးတော့တောကန်နေတော့ကိုရတယ်ဒီမှာဆိုရင်ကောင်းဝင်လို့မရအောင်တောကန်နေတော့ပြန်တော့ကျွန်တော်တို့ကတောင်မြောက်ကိုဒီလက်ရှိမှန်အောင်နေရာထားပြီးလို့ရှိရင်တို့ဒီမှာလေလို့ရအောင်ဝင်ရလေးတစ်ခုထပ်ပြီးလို့ဆိုရင်ကျွန်တော်တို့ကစမ်းသပ်မှာဖြစ်ပါတယ်ဒါကြောင့်မလို့ဒီကနေ့ကျွန်တော်လှုပ်ထားတဲ့နမူနာလေးကျွန်တော်လှုပ်ဆန်းပြီးပါပြီမော်တာနဲ့လည်းကျွန်တော်စမ်းကြည့်ပြီးတော့ဖြစ်စစ်ပြီးအားလည်းဒါဆိုရင်ကျွန်တော်တို့လုပ်ဖို့ဒီတန်လိုက်တော့ကိုဟုတ်ကဲ့ဒါကိုပြုလုပ်ဖို့တဲ့ခါမှာကျွန်တော်တို့ရဲ့ဒီမှာပထမပိုင်းမှာကျွန်တော်ကဒီဟာကိုကြောက်ပိန်းနဲ့ကျွန်တော်ကဒီမှာကြောက်ပိန်းနဲ့လိုတလို့အရာပေးပြီးလို့ရှိရင်ကျွန်တော်ရိုက်ချိုးလိုက်တာဖြစ်ပါတယ်အရာပေးပြီးလို့ရှိရင်ကျွန်တော်ရိုက်ချိုးလိုက်တာဖြစ်ပါတယ်ဒီတန်လိုက်တော့နှစ်ခါဒီလိုဒဲဖြတ်ချုပ်တော့မရဘူးကျွန်တော်တန်ဖြတ်လွှတ်နဲ့လည်းဖြတ်ပြီးလို့မရဘူးเนาะအဲ့တော့ကျွန်တော်တို့ဖြတ်ပြီးလို့ရှိရင်ကြောက်ပိန်းမှာကျွန်တော်လိုတလို့ပုံစံတွင်းလိုက်မယ်လိုတလားပုံစံတွင်းလိုက်မယ်เนาะကျွန်တော်အကြမ်းမြင်ပဲလုပ်ပြရမှာเนาะသူကဒါဆိုရင်ကျွန်တော်တို့ဒီလိုဝါချန်လေးနဲ့လုပ်ပြီးတယ်ဝါချန်လေးလိုတယ်ပြီးရင်ပေါ်တောက်လေးလိုတဲ့တော့ပေါ့နော်ကျွန်တော်တို့အခုပေးပြီးလို့ရှိရင်ကော်ဖြိုပြီးလို့ရှိရင်သုံးလို့ရတဲ့ပုံစံလေးရှိတယ်ဒါဆိုရင်ကျွန်တော်တို့လုပ်ပုံလုပ်နည်းတွေခါလေးသွားလိုက်တယ်နော်ဒါကျွန်တော်လည်းဒီကိုများမေးလာတဲ့အခါမှာအခက်လေးတွေကိုဘယ်လိုဖြေရှင်းရမလဲဆိုတာလေးကိုကျွန်တော်တွေးပြီးတော့ညစွမ်းစီကလောက်လေးကျွန်တော်လုပ်ပေးတာပေါ့နော်ကျွန်တော်လည်းညအိတ်မပြောတော့ပါဘူးဒီကိုများမေးလာတော့လေကျွန်တော်လည်းအခက်ခဲကိုဘယ်လိုမျိုးအပြီးပြရမလဲဆိုတာကိုကျွန်တော်တော့နေတဲ့သူကနောက်ပြီးတော့ကျွန်တော်ဗီဒီယိုဖိုင်လေးကိုလည်းသင်တဲ့အခါမှာကျွန်တော်တစ်ဖိုင်နဲ့တစ်ဖိုင်ဓာကြီးလည်းမထိုင်ရလေအောင်ကျွန်တော်စဉ်းစားနေတယ်အဲ့တော့ဒီကိုများအနေနဲ့ကဘာလေးတွေပြီးရှင်လဲဘယ်လိုလေးတွေအခက်ခဲလေးတွေဖြည့်ဆင်းခြင်းလဲဆိုတော့ကျွန်တော်လည်း comment လေးထဲမှာလာပြီးတော့ရင်းနှီးနိုင်တယ် comment အောက်မှာလည်းရေးနိုင်တယ်เนาะကျွန်တော်တို့ကအခုလိုမျိုးပုံစံလေးရလာပြီဆိုတော့ဒီမှာကျွန်တော်တို့ဒီတန်းလိုက်မှာကျွန်တော်တို့တောင်းနဲ့မြောင်းနဲ့စီးရဆိုတာညီကိုများလည်းတီးပြီးသားပြောတာเนาะဒါဆိုရင်ကျွန်တော်တို့ကဒီမှာတဒုတ်ကန့်မယ်เนาะပြီးလို့ရှိရင်ကျွန်တော်တို့လူတန်းလောက်လေးအပြည့်စားအားကြီးမလုံးနဲ့တော့အားကြီးသွားလို့ရှိရင်လည်းကျွန်တော်တို့မော်တာသေးသေးလေးထဲကိုထက်ဆန်းလို့ရပဲဒီမယ်နော်ဒီမှာကျွန်တော်လူတန်းလောက်ယူရင်ကျွန်တော်ဒီမှာတစ်ခါထပ်ဖြတ်မယ်အဲ့တော့ကျွန်တော်ကစိတ်ကူးရတဲ့အချိန်လေးမှာချက်ချင်းလုပ်ပြတာနော်စိတ်ကူးရတော့ကျွန်တော်ညီကိုများရဲ့အခက်အခဲလေးတွေကိုဘယ်လိုမျိုးဖြေရှင်းပြရမလဲဆိုတာကျွန်တော်ညအိတ်မပြောတော့ဒါလည်းအိမ်မှာလည်းတကူကဝယ်ပြရမလို့ဘူးဒါညီကိုများတဲ့ကျွန်တော်ကခက်ခဲကိုဖြေရှင်းရဆိုတော့ကျွန်တော်ကတန်းနိုင်ဆုံးစဉ်းစားကြည့်ရအောင်ဒါဆိုရင်ကျွန်တော်တို့ဒီမှာပေါ်အပူပေးမယ်เนาะဒါမီးလေးနဲ့ဆိုးလိုက်ရတယ်เนาะဖျောင်းတိုင်းမီးလေးနဲ့ဆိုးလိုက်ရတယ်ဒီပေးပြီးကိုလေးမှာဒီပို့ပြီးတော့ကျွန်တော်မီးချင်းလေးနဲ့ဆိုးလိုက်ရတယ်ပေါ်ကန်းတစ်ခါတည်းရှိတယ်ပဲပေါ်တောင်းလေးကန်းတဲ့ထက်ကိုတစ်ခါတည်းဆော်လိုက်ရတယ်เนาะတစ်ခါတည်းဆော်လိုက်ရတယ်โอเคဒီမှာကျွန်တော်တို့လိုတလားပေါ်ပြောသွားပြီဆိုရင်ကျွန်တော်တို့ဒီမှာကျွန်တော်တို့ချက်မဲ့ဝါချန်လေးမှာပေါ်တော့မယ်ဟုတ်ပြီเนาะဝါချန်လေးမှာပေါ်တော့ပြီလို့ဆိုရင်ကျွန်တော်တို့ရဲ့ဒီတန်လိုက်တုံးလေးကိုဒီမှာကျွန်တော်တို့ပြန်ဒါကျွန်တော်ရေစင်တွေလောက်တော့မဟုတ်တော့ပြီးပါညီကိုများတော့ရေစင်မှာဘယ်လိုလုပ်ရင်ခံမယ်ဆိုတော့စဉ်းစားပြီးကိုယ့်ဘာကိုလုပ်ကြနော်ကိုယ့်ဘာကိုလုပ်ကြကျွန်တော်ဒီပတ်စံလက်ကအိတ်
how many miles you know ya the two percent area so ne percent phone phone cha lu sin အခန်းမှာ तू ကအခန်းမှာ तू ကဟိုဟာတန်လိုက်ပြားလေးနဲ့လှုပ်ထားတာလေးတွေတွေ့တယ်ဆိုတော့ဒါဆိုရင်ကျွန်တော်တို့ဒီမှာစမ်းချင်ပေးထားပေးရမယ်နော်စမ်းချင်ပေးတောင်းနဲ့မြောင်းနဲ့ရှိတာမိဘပြည်သူများတည်ပြီးသားဖြစ်ပါတယ်စမ်းချင်ပေးဖြစ်အောင်ကျွန်တော်တို့ကဆွဲကြတယ်အဲဆိုတော့လည်းဟုတ်ပြီဒီမှာကျွန်တော်စေးကန့်လိုက်ပြီဒါကျွန်တော်ယာယီခဏလုပ်ကြတာနော်ဒီစီမှာတော့ဒီကောင်ဒီကော်လေးတွေပြန်ပြန်သွားနေတယ်ဒီကဆိုရင်ကျွန်တော်တို့စမန်ဖောက်တဲ့နေရာပေါ့ဒါလေးကိုကျွန်တော်တို့ကစမန်နဲ့ဖောက်ပြီးလို့စီးတယ်စမန်တေးသေးလေးနဲ့ကျွန်တော်တို့ဖောက်တယ်အဲ့ဒါအထက်မှာတော့နည်းနည်းလေးမောင်းတယ်ဒါဆိုကျွန်တော်တို့ဖောက်ကျွန်တော်တို့တန်လိုက်အိမ်ညာကိုမြို့ပေါ်တေးဝဲဖို့အခက်အခဲဖြစ်တဲ့ပုံများပဲเนาะဒါဆိုရင်ကျွန်တော်တို့ကဒီမှာနောက်ကျောရယ်ဒီမှာအစိမျက်နှာစာရယ်ကျွန်တော်တို့ကတောင်းတဲ့မြောက်ခွက်ချက်ပြီးတော့လုပ်ထားတော့ဒီကအလဲမှာကျွန်တော်အပေါက်ပေါက်ပါအောင်မယ်ဝင်ရိုးဒီလဲမဲ့အောင်တော့ဒီမှာဝင်ရိုးဖြစ်လုပ်မယ်ပထမကျွန်တော်ဒီဝင်ရိုးကိုတန်နဲ့လုပ်ဖို့စဉ်းစားကြတယ်တိုးတော်များလဲတန်နဲ့လုပ်လို့ရှိရင်ကျွန်တော်တို့ကမော်တာကိုတန်လိုက်ပြီးပြတဲ့အခါမှာကျွန်တော်တို့ဒီမော်တာရဲ့စိတ်ကွဲထဲမှာတန်လိုက်ပြီးနေတဲ့အခါကျလို့ရှိရင်ကျွန်တော်တို့ဒီလက်ကိုက်လုပ်ပြီးနေတာလေးကတန်လိုက်နဲ့သက်ဆွဲနေလို့ရှိရင်ကျွန်တော်တို့ခက်ဖြစ်မှဆိုလို့ကျွန်တော်ပြီးနေလို့ဝါချမ်းနဲ့ပဲလက်ကိုက်လုပ်ကိုကျွန်တော်တို့ဝါချမ်းနဲ့ပဲပြီးလို့မှဖြစ်ပါတယ်ဝါချမ်းလေးနဲ့ပဲပြီးလို့မှဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ကဒီကျွန်တော်တို့မော်တာထဲမှာထည့်နေတဲ့စက်ကူလေးအနည်းငယ်ယူမယ်အဲစက်ကူလေးအနည်းငယ်ကိုကျွန်တော်တို့ကဒီလန်အောင်ပြုလုပ်မဲ့နေရာမှာကျွန်တော်တို့ကဝါစာအဖြစ်နဲ့ခံမှာဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်ကဒီကင်မရာကိုတယောက်တည်းသယ်ဝါလိုက်ရိုက်လာလိုက်လုပ်လို့ရှိရင်နော်ဒီစင်နောက်ဖောင်းမှုရလေးဖြစ်နေတယ်နည်းနည်းလေးပြတ်ပြကြပါဒီတော့ဖောင်းမှုလေးပြင်ပြီးတော့မျက်စိလေးလူသွားတာတွေဘာလို့ဖြစ်နေလဲကျွန်တော်နောက်မှတ်ပါတယ်ဟုတ်ပြီဒါလေးကိုကျွန်တော်တို့ကဒီကနေလေးခံမယ်ဒီကြားထဲမှာကျွန်တော်တို့ကအနှဲငယ်ချောအောင်ပေါ့နော်အဲ့လိုလေးခံမယ်ပြီးတော့ခုနကကျွန်တော်တို့ဖောက်လာတဲ့စဝံရဲ့ဟိုဖောက်တဲ့အခါမှာအနှဲငယ်ခင်းလေးပြသွားတော့ကျွန်တော်တို့ကချောအောင်အနှဲငယ်ပြန်ညှိမယ်ခင်းလေးကျင်းလို့ဆိုကျွန်တော်ဂျမ်းခံတယ်လို့ဖြစ်နေတယ်ဒီ plastic ကိုလည်းကျွန်တော်တို့အပေါ်တစ်ခွင်းအောက်တစ်ခွင်းခံတယ်ကျွန်တော်တို့ဒီမှာရာကြီးခဏလေးလုပ်မယ်နော်အမေကတော့ကျွန်တော်တို့ဒီမှာလည်းပဲဝင်ယူကြည့်ရင်လည်းဒီမှာကျွန်တော်ကွက်တိပါလေးဖြစ်နေတဲ့အခါကျတော့ကျွန်တော်တန်ရိုက်ရေကွဲမှာဆိုလို့စဝံလေးနဲ့အနှဲငယ်ဖောက်လာတယ်ရတယ်ကျွန်တော်လောက်ပြချင်တဲ့ဆန္ဒဆောပြီးဆိုတော့ ready လေးတွေမလုပ်နိုင်ဘူးနော်ဒါဆိုရင်ကျွန်တော်ကဒီဗီဒီယိုဖိုင်လေးကိုရိုက်တဲ့အခါမှာဘာလို့အပ်လဲဘာလဲဆိုတော့ကျွန်တော်ကပါလေအစက်ဖြစ်အောင်လုပ်ထားရတာတော့ကျွန်တော်ဖတ်ဆောင်မယ်ဒါနိုင်ဆုံးကျွန်တော်တို့ကအခက်ဖြစ်နေတဲ့ညီကိုများတွေ့ပဲဖြစ်ပါတယ်နော်အခက်ဖြစ်နေတဲ့ညီကိုများတွေ့ဖြစ်ပါတယ်ဒီဗီတာကျွန်တော်ရဲ့ဆရာကြီးများလည်းကြော်သွားလို့ရပါတယ်โอเคဒီကောက်ဆိုရင်ဒီမှာဆိုလဲလို့ရတယ်ကျွန်တော်ကဒီအပဖောက်တဲ့ခါမှာလည်းမိဘပြည်သူများအနေနဲ့ကြည့်ပြီးတော့ဟို level ညီအောင်လည်းဖောက်အောင်တယ်ကျွန်တော်တို့ဒီမှာအလောတော့ကိုလုပ်တယ်ဆိုတော့ထမင်းစားနားထည်လေးကျွန်တော်လုပ်ပြရတာအလုပ်ထဲနေပြီးတော့ကျွန်တော်အလုံးနဲ့ဒီတစ်ခါတလေလုပ်ကြတယ်ကြာလာရင်ကျွန်တော်တပြေးတွေကကျွန်တော်စိတ်သွင်းမှလည်းဆူးတယ်လေဒါကြောင့်မို့ကျွန်တော်
ကိုယ့်ရဲ့သမီးစားနောက်ချိန်ပြီးမှကျွန်တော်ညလည်းကျွန်တော်စဉ်းစားတယ်ဒီကိုတယောက်ဒီလိုမျိုးဝါသနာတူတယောက်နေမြန်းလာတဲ့ပတ်စံကကျွန်တော်ဘယ်လိုလုပ်ပြရမလဲကျွန်တော်ရဲ့ညီကိုတယောက်လည်းပြောဘူးတယ်ဖုန်းထဲမှာသူတို့ကဒီတန်လိုက်အိမ်မြောင် software လေးတစ်ခုကိုဆွဲထည့်ပြီးတော့သူစမ်းတာလည်းရတယ်လို့တော့ပြောတာပဲအခုကျွန်တော်လည်းအဲ့လိုမျိုးပဲတန်လိုက်အိမ်မြောင်လေးဆွဲထည့်ပြီးစမ်းတာအဆင်မပြေဘူးသူကလေလဲချင်းတယ်လို့မလဲချင်းတယ်လို့စိတ်တိုင်းမကြောက်လဲချင်းလည်းလဲချင်းလည်းမလဲပဲရနေတော့ကျွန်တော်စိတ်တိုင်းမကြောက်တော့အဲ့ဒါကြောင့်ကျွန်တော်မလုပ်ဘူးကျွန်တော်ဆွဲထည့်ပြီးတော့ကျွန်တော်စမ်းကြည့်ပြီးတော့တိတ်ပြီးတော့အဆင်ပြေတယ်လို့မရှိဘူးအဆင်မပြေတော့လေကျွန်တော်အဲ့ဒါတန်လိုက်တုံးနဲ့လုံနေရမယ်ဆိုစဉ်းစားပြီးတော့ကျွန်တော်မနေ့အောင်နေပြီးတော့ကျွန်တော်ကယာယီနမူနာလေးတစ်ခုလုပ်လိုက်တယ်နမူနာလေးတစ်ခုလုပ်ပြီးတော့အခုကကျွန်တော်ဒီကိုရောက်ကျွန်တော်ချင်းချင်းပြန်လိုက်ပြီးတော့တင်ပြရချင်းပဲဖြစ်ပါတယ်ကိုတိုင်းလေးတုံးကြည့်လိုက်တယ်နော်ကိုတိုင်းလေးလုပ်ကြည့်လိုက်တဲ့အဆင်ပြေပြီဆိုမှပြီးပါမယ်ကျွန်တော်အခုလိုမျိုးအားရဝမ်းသာနဲ့လာရောက်ပြီးတော့တင်ပြရချင်းပဲဖြစ်ပါတယ်ကျွန်တော်တယောက်တည်းလက်မေးတဲ့လူကိုကျွန်တော်လက်မေးတဲ့လူဦးရေတယောက်တည်းကိုကျွန်တော်ပြောပြရင်လည်းပဲဒီတယောက်တည်းပဲပြီးသွားမယ်လေဒီမှာဆိုရင်ကျွန်တော်တို့အများလူအပ်တဲ့လူအခက်ဖြစ်နေတဲ့လူကြည့်ရအောင်ဆိုရင်ကျွန်တော်ဒီနေရာလေးကိုရွေးလိုက်တာရှင်းနေဖြစ်ပါတယ်အခုကျွန်တော်တို့ကလိုအပ်တယ်လို့အဆင်ပြေတယ်လို့ဖြစ်ပြီးဆိုရင်ကျွန်တော်တို့ကဒီမှာကိုထက်မယ်ဒီဝင်ရိုးလေးထဲကိုကျွန်တော်တို့ကတာလေးနဲ့ကျွန်တော်လုပ်ထားတာနော်ကျွန်တော်အဆင်ပြေတယ်လို့ကအဆင်ပြေတယ်လို့လုပ်ထားရတာပြီးသွားလို့ရှိရင်ကျွန်တော်တို့ကဒီကျွန်တော်တို့မော်တာမှာထည့်တဲ့စိတ်ကူကိုဒီဘေးဒီပဲဒီပေါ်တရဲ့အတူရခံတယ်ကျွန်တော်က WhatsApp ပုံစံလေးနဲ့ပေါ့နော်ချောချူလုပ်လို့ရအောင်လဲနိုင်အောင်နော်အခုဒါဆိုရင်ကျွန်တော်ကအပေါ်မှာစိတ်ကူတရဲ့အောက်မှာစိတ်ကူတရဲ့ခံထားပြီးတော့ကျွန်တော်ကဒီမှာဝင်ရိုးလေးတွေကိုထည့်ကြည့်ပါမယ်ဒီဝင်သွားပြီဆိုရင်ကျွန်တော်တို့ကအနည်းငယ်အသားအရာလေးရိုက်ချမယ်Oh my godအခုတော့ကျွန်တော်ဒီမှာယာယီနမူနာလေးပဲတစ်ခုလုပ်ပြမယ်နော်နမူနာလေးအနေနဲ့ပဲတစ်ခုလုပ်ပြမယ်အခုဒီမှာလဲနေနောက်ပြီးဆိုရင်ကျွန်တော်ဒီနေရာတစ်ခါထပ်ဖြတ်လိုက်ဒီနေရာဖြတ်ပြီးကျွန်တော်တို့ကဒီလိုပုံစံလေးတစ်ခါထပ်လုပ်မယ်ဟုတ်ကဲ့ပြီးလို့ရှိရင်ကျွန်တော်ကလိုတလားဝင်ယူလေးလုပ်ပြီးတော့ဒီဘက်တစ်ချမ်းမှာလည်းကျွန်တော်အပေါက်ဖောက်ပြီးတော့ဒီမှာကျွန်တော်တို့မူလီလေးနဲ့ချိန်မယ်မော်တာထဲဝင်ကျွန်တော်တို့ဝင်မယ်တချို့နေရာမှာဆိုကျွန်တော်တို့ဒီလိုစောင်းလေးကင်မယ်ဒါလေးကိုကျွန်တော်လုပ်ပြချင်လို့ကျွန်တော်တို့ဒီပုံများအနေနဲ့လည်းအဆင်ပြေတယ်လို့ပြုလုပ်နိုင်တယ်နော်အဆင်ပြေတယ်လို့ပြုလုပ်နိုင်တယ်အလုပ်ချင်ရလည်းနှီးသွားပြီလုပ်လိုက်တဲ့အကြောင်းကကျွန်တော်တို့ကောက်လို့လည်းရတယ်ဘယ်လိုပြေးလို့လည်းရတယ်နော်ဘယ်လိုလေးကောက်လို့လည်းရတယ်ဒါကျွန်တော်နမူနာလေးလုပ်ကြတာနော်ပုံစံဒီဇိုင်းကိုကိုများအနေနဲ့မိတို့ကြိုက်နေတဲ့ဘယ်လိုပြေးလို့နိုင်လဲဘီဒါဆိုရင်ကျွန်တော်တို့ပြုလုပ်ပြီးသားကိုလက်တွေ့တုပ်ကြည့်မယ်ရမရဘူးကျွန်တော်တို့လက်တွေ့စပြမှာဖြစ်ပါတယ်အဲလက်တို့ဒီမှာမော်တာလုပ်ကြည့်နေတဲ့ခါနဲ့စမ်းမယ်ချ
Chú đi tặng lại quên mình rồi. Tặng lại em nào quên mình rồi xong rồi. Như cô để khép phía ăn này. Đèo nó sẽ là thu theo lại chỉ này. Và cho nó đưa. Ê, cho một trà lên thì về mà là được. Thì về mà, một trà thì về rồi. Ok, thảo nó là gì? Ok, chỉ gì bảo. Rồi, tay giò lúc con có bảo gì? Vâng nhỉ? Hả? Về cái bụng. Vì cho nó được sáng này khám á, cho nó đúng đi mà, cho nó đúng là đã nát sợi lebu phía phải, đi mà mình nát sợi lebu rồi, cho nó mà nát sợi lebu bị chui lại đấy, lúc sau cho nó đúng đi mà tan lại lên này sáng này khám á, đâu có lên này mà phía phải, nó, một mình lên mình nhiều rồi, đi mà suy chi bảo, nó đã chết lại đấy, đi mà đã chết lại đấy, đi nào mà đã chết lại đấy, ô, cái đồ được giải này đấy. Thôi giờ bây mà anh lại tôi lên này rồi tôi ra mà thì phải đấy nó ok anh lại tôi lên này rồi tôi ra mà thì phải đó suy cho nó luôn á thì nhà liêu được xem mặt hả mẹ nó cho nó luôn chút xíu ta mà lúc xíu tôi lên này mà ở bị nó tôi để nó ta lại tôi lên này tôi để nó ok đó suy cho nó luôn á sáng nay cả mà tôi đi khâu lại được rồi cho nó đi nhà liêu sáng chỉ mà nó tôi này cho thì lên này nó bố bây giờ sáng nay tôi nhận sao bố thì mà tăng lại em nhà đi là tôi đủ lên này cho nó mà cái lâu thải tăng lại trong này lâu để hẳn rồi đấy lên này tôi giờ đấy đó không được bố phá anh sẽ vui nhiều ta chỉ cần thế này đó rồi chỉ bảo mà anh đi tập phép phía lại phiêu tập phép phía lại anh đi tập phép phía lại phiêu tập phía lại đó rồi cho nó luôn á tao này NS cái này đâu mình mà thì vậy đấy đó rồi N mà rồi S N S ở bên nó cho nó alo level tông rồi thì mà ta lại tông này thì mà rồi cho nó anh cho drive đó cho nó luôn DC nát sợi level này với thằng cái phải battery nát sợi level này phải đó thì mà cho nó nát sợi level thôi mà nó alo level cho nó luôn cái lâu này nó thì mà lên này đâu tôi giờ mấy giờ lớn như vậy nó ta lại tôi lên chút xíu ta mày lên để mà nó chút xíu mai rồi thì mình lên cái mà nó thì lúc như anh đi đi bên mà anh đi bia đấy đi bên mà lại anh đi bia mà rồi đã chút xíu là mai luôn nó tại mà tu bố đi mà cho rồi tu NS nắp tu về bia mà rồi này đi nào đã thâu anh đi bia vậy đi nào đã thâu tu à phiêu về bia mà thì phải nó đó đã rồi đã N thì bên mà rồi S thì mà rồi S đã rồi N thì bên mà lại N thì bên mà S thì bên mà S ok đã rồi cho nó này phải rồi cho nó tăng lại trâu ly này cho nó lâu đẹp bầu dàn ly cho tôi đi đến nào vậy mà thì họ xử lý cho nó như thế đó mình đi đâu là vậy cho nó chỉ thêm một trò mà cho nó sát nhập được vào tay đi đó tay quẹo nó cho nó rồi thì tăng lại đi lên này đâu mà nhiều thì khi mà cho nó đi tăng lại đi của anh đi ấy apia ấy cho nó đã nemu na đi đó nemu na đi lâu ra đó nó nhưng mà bị tụi nhá này rồi cô bảo cô đi thế cao này ở nhà đi được này bị lâu ba nhưng mà rồi cho nó tăng lại trâu ly của cho nó rồi đủ
လူဆောင်းနာပိုင်းကပြောတယ်လူကျွန်တော်ဒီမှာကြောက်ပေးလေးနဲ့ဒဏ်ရာပေးလိုက်တယ်ဒီနောက်မှာကျွန်တော်ဒဏ်ရာပေးလိုက်ပြီးတော့ကျွန်တော်ကဒါကိုအခြေရိုက်ချိုးလိုက်လို့ဆိုရင်ကျွန်တော်အစီလေးကွဲလာတယ်ပြီးတော့မှလူတလောက်ဒီလိုလေးမှပြီးတော့မှကျွန်တော်အတုံးလေးတွေခွဲထားတာပြီးတော့ဒီမှာဆိုရင်တန်လိုက်ရလဲနေတာကိုမိဘများတွေ့ရမှာဖြစ်ပါတယ်နော်ဒီမှာဆိုရင်တန်လိုက်လေးလဲနေတာတွေ့ရမယ်ဒါဆိုရင်ကျွန်တော်တို့ကမော်တာကိုစမ်းတဲ့ခါမှာလည်းဒီလိုပဲဒီမှာတောင်နဲ့မြောင်နဲ့ဒီစမ်းကျင်ပဲတွေ့ရပြီးလဲမှာဟုတ်ပြီနော်ဒါဆိုရင်ကျွန်တော်တို့ကအနီဘေးကိုအင်လို့တတ်မှတ်ပြီးတော့အပြာဘေးကို S လို့တတ်မှတ်မှာဖြစ်ပါတယ်နော်ဒီမှာနော်လဲနေတော့တွေ့ရမှာနော်ဒါကျွန်တော်ကဒီမှာလဲ1 channel လေးပဲဒါကိုမိဘပြည်သူများအနေနဲ့ကတော့ကျွန်တော်တို့လူပြုလုပ်နိုင်ပါတယ်နော်မနေ့တော့ကလှုပ်ထားတဲ့ပုံစံလေးကျွန်တော်လုပ်ပြထားပြီးဒီတစ်ခါမှကျွန်တော်ကဒီမှာမနေ့က3 phase motor ကိုစမ်းပြပြီးတဲ့နောက်ပိုင်းမှာဒီမှာကျွန်တော် single phase motor ကိုကျွန်တော်တို့ကပြန်စပြပါမယ် single phase motor မှာဆိုရင်တန်လိုက်အိမ်ညာကသူက2 ပိုးဖြစ်တဲ့အတွက်ကျွန်တော်တို့ကတပတ်လဲဘူးအချိန်တွေကမရှိဘူးနော်ပတ်လဲဘူးကအချိန်တွေမရှိဘူးပြီးရင်ကျွန်တော်ဒီမှာ DC Dynamo ရဲ့စတေတာနဘီဝိုင်းနဲ့လည်းကျွန်တော်စမ်းပြပြီးတော့မှဖြစ်ပါတယ်ခဏလေးနော်ဒါဆိုရင်ကျွန်တော်တို့ကဒီ2 ပိုးမှာကျွန်တော်တို့ကဒီတန်လိုက်နဲ့ဘယ်လိုစမ်းမလဲဆိုရင်ကျွန်တော်အရင်ပြမယ်တကယ်တန်လိုက်အိမ်မြောင်နဲ့ကျွန်တော်အရင်ပြမယ်2 ပိုးမှာစမ်းမယ်ဆိုရင်ကျွန်တော်တို့မော်တာကိုဟောလို့လဲလိုက်ပါနော်2 ပိုးနော်2 ပိုး3 phaseမှာပဲ3 phaseမှာလည်းပဲ2 ပိုးရှိတယ်နော်အဲ့လို2 ပိုးကိုစမ်းမယ်ဆိုရင်ကျွန်တော်တို့စမ်းရမှာကကျွန်တော်တို့ဒီမှာထောက်ကြည့်ပါဒီမှာတစ်ချက်သူကအဖြူဘင်းကပြမယ်ဒီမှာဆိုရင်ကျွန်တော်တို့အနီဘင်းကပြတာကိုတွေ့ရမယ်မြင်ရလားမြင်ရောက်နေပြီကျွန်တော်ကင်မရာနဲ့ငုံမယ်နော်တေချာကြည့်ပါဒီမှာဆိုရင်အင်ဘင်းကိုပြပြီးတော့ဒီမှာ S ပြင်းဘင်းကိုပြမယ်ဒါဆိုရင် तू ကတောင်းနဲ့မြောင်းနဲ့ကိုတန်လိုက်အိမ်များပြဒါဆိုရင်ကျွန်တော်တို့ကျူးစစ်မှန်တာဖြစ်ပါတယ်ဒါကိုကျွန်တော်ကကျူးစစ်မမှန်တဲ့ပုံစံနဲ့ပြန်ပြမယ်အခုဒီဖေးမှာကျွန်တော်တို့ကကျိုးစစ်မားသွားလို့ရှိရင်တန်လိုက်အိမ်များမှာကိုပေဒီပဲလှည့်ဖို့ဆိုတာဒီမှာအားမရပါဘူး။နော်ဒါဆိုရင်ကျွန်တော်ဒီမှာမားတဲ့ပုံစံလေးစစ်ပြမယ်နော်။ဒါကျိုးစစ်မားသွားပြီ။ဒါဆိုရင်ကျိုးစစ်မားသွားတဲ့ပုံစံပြီးမှကျွန်တော်တို့ကျွန်တော်ထွင်ထားတဲ့ဒီတန်လိုက်အိမ်များလေးတန်လိုက်တုံးလေးနဲ့လှုပ်ထားတာကိုပြန်ပြမယ်။ဒါကတော့ကျွန်တော်တို့ညတော့ကကျွန်တော်စောနာပိုင်းမှာပြောသွားသလိုပဲညတော့ကအတီးတရားအဲ့လိုမျိုးမေးလာတဲ့ခါကျမှကျွန်တော်ကနေပြီးတော့ပြန်လဲပြောပြဖို့ညပေးအဲ့လိုကိုမပြောတော့ကျွန်တော်ဘယ်လိုလုပ်ပြီးကူညီပေးရမလဲဆိုတော့အဲ့လိုကိုဒီမှာကြည့်ပါအနီရောင်ပြတယ်ဒီပေါ်မှာကြည့်ပါအနီရောင်ပြတယ်လဲပါဆိုတာမလဲဘူးနော်ဒီမှာကျွန်တော်အဖြူရောင်လေးကိုအဆေးကိုထားမယ်လဲပါဆိုလဲမလဲဘူးရောဒီမှာဆိုရင်ကျွန်တော်တို့လှုပ်ထားတဲ့ဒီလိုမျိုးကျွန်တော်ကဒီမှာအဆက်ကလေးနဲ့လှုပ်ထားတဲ့ဆိုတာကကျွန်တော်ကဒီလိုမျိုးဒဲဆိုရင်ကျွန်တော်မော်တာရဲ့အလဲကိုစမ်းမှပြပါတယ်ခုကဒီမှာသူက2 ပိုးကြတော့မားတာနော်ဒီကမားနေတဲ့ကွိုင်းဆိုရင်ကျွန်တော်တို့ကနဘေးမှာအပြင်မှာစမ်းမယ်ကျွန်တော်တို့ဒုံးလေးကိုဟောလို့ကွေးတင်လိုက်ပါကျွန်တော်တို့ကျွန်တော်တို့ကဒါကိုမြန်းအောင်ကင်မယ်ဒီမှာသူအနီပဲပြမယ်ဒါကျူးစင်မားနေလို့အနီပဲပြတာပါအင်ဘက်ကပဲပြတယ်ဒီမှာလည်းပဲဒီခါလေးနဲ့လက်စမ်းလဲဒီမှာအနီပဲပြတယ်ဒီမှာအတန်အနီပဲပြတယ်ဒီချာလေးမြင်အောင်ကြည့်ပါနော်ပြီးမှကျွန်တော်ဇူးပြန်ဆွဲပြန်မယ်နော်ဒီမှာဆိုလည်းပဲသူကအင်ဘက်ကပဲပြတယ်ကျွန်တော်တို့ကတားလိုက်တော့ကိုကျွန်တော်ကိုကဲထဲမှာဝင်ပြီးတော့ရိုက်ကြည့်တဲ့အခါမှာအနီဘက်က in ဖြစ်ပြီးတော့အပြာဘက်က S ဖြစ်တယ်ဒါကြောင့်မို့ကျွန်တော်ဒီမှာအနီနဲ့အပြာလေးကိုဆေးရောက်ပိုင်းပေးတယ်ဒီမှာလည်းပဲကျွန်တော်ဟာလေးနဲ့ပဲကျွန်တော်ဒီလိုလေးအပြာရောင်ထားမှပြီးရဒီမှာလက်ဆမ်းမယ်ဆိုရင်လည်းပဲသူကလဲဖို့ရမရှိဘူးเนาะဒီမှာဒီအနီဘက်ကိုပဲသူပြမယ်ကျွန်တော်ဒီဘက်ကိုလဲမယ်ပြီးပြန်ထားမယ်အနီဘက်ကိုပဲဒါဆိုရင်ကျွန်တော်တို့ကျိုးစစ်တာလွဲနေလို့ဒါဆိုရင်ကျွန်တော်ကကျိုးစစ်နီးကိုမှန်အောင်ပြန် join မယ်ဒါလိုက်စိတ်ကွဲအောင်ကျွန်တော်တို့ကဘယ်ညာတောင်မြောက်ဖြစ်နေလို့မှကျွန်တော်တို့ရဲ့မော်တာအမှန်ကန်တယ်မှာဖြစ်ပါတယ်။ 3 phase မှာဆိုလည်းအဲ့လိုပဲ။3 phase မှာကျတော့ UV မှန်ပြီးလို့ရှိရင်ကျွန်တော်တို့ABC ရှိတယ်မလား။ကျွန်တော်တို့တချို့တွေက C နေရာနဲ့ပတ်လို့ရှိရင်ကျွန်တော်တို့ဒီ AB ရဲ့အဖွေးကိုကျွန်တော်တို့ကခေါင်းထင်းနဲ့ခေါင်းနဲ့ချိတ်ပေးရမှာဖြစ်တယ်။အဲ့လိုမျိုးချိတ်ပေးရမယ့်ခါကိုကျွန်တော်တို့ကချိတ်ရမမှန်လို့ရှိရင်ဖြစ်တတ်ပါတယ်နော်။ဒါဆိုရင်ကျွန်တော်တို့က3 phase မှာဆိုရင်ကျွန်တော်တို့တစ် phase မှာသွားပြီးဆိုရင်ဒီမော်တာလဲဖို့အချိန်မရှိတော့ပါဘူး။ဒါဆိုရင်ကျွန်တော်ဒီမှာကျိုးစစ်တာကိုမှန်အောင်ပြန် join မယ်ကျိုးစစ်တာကိုမှန်အောင်ပြန် join မယ်နော်ကျိုးစစ်တာမှန်သွားပြီဆိုဒီမှာအဖြူပြမယ်နော်ဒါဆိုရင်ကျွန်တော်တို့ S ပြတာပေါ့ဒီမှာအနီပြမယ်ဆိုရင်အင်ဘေးကိုပြမယ်ဟုတ်ဒီလေးနော်ဆက်မှာကြည့်ပါနော်ဒီမှာအဖြူပဲပြလိုက်အနီပဲပြလိုက်ဒီလုံးနေပါလိမ့်မယ်ဟုတ်ပြီဘက်တီအပ်ပြရမယ်ခဏလေးနော်ครับဒီမှာစရယ်ဟော
မန်နေလေဒါဆိုရင်ကျွန်တော်ဒီမှာကြည့်မယ်ဒီမှာကြည့်တဲ့အခါမှာအပြာပြမယ်အပြာပြမယ်အနီပြမယ်အပြာပြမယ်ဒါဆိုရင်ကျွန်တော်တို့ရှစ်တာမှန်သွားပြီလို့ပြောရပါတယ်ဒါကျွန်တော်တို့နယ်ဘဲမှာကျွန်တော်တို့မြို့ပေါ်တေးပြီးတော့တန်လိုက်ဝယ်ရမယ်ခက်ခဲတဲ့တူတူဖြစ်ပါတယ်ဒီမှာအပြာပြမယ်ဒီမှာအနီပြမယ်ဒါဆိုရင်အမှန်ဖြစ်ပါတယ်ဖိုးပိုးဆိုရင် तू ကလေ့ချင်လဲရမှာဖြစ်တဲ့အတွက်ကျွန်တော်တို့ကဒီတူပိုးကိုကျွန်တော်တို့ဒီလိုစမ်းလို့မရဘူးလေ तू ကဒီမှာအနီနဲ့အဝါနဲ့ပြဒီမှာလောက်ရမလဲဘူးเนาะကျွန်တော်တို့ဘယ်လိုပဲတော့သူကလဲဟုတ်အခြေအနေကိုဒါဆိုရင်ကျွန်တော်တို့ကအပြင်မှာဒီလိုမျိုးနှစ်ဘေးကွိုင်မှာစမ်းရပါတယ်အနီပြမယ်အပြာပြမယ်အနီပြမယ်ဒီမှာဆိုလည်းပဲအောက်ကအပြာအဖြူရောင်ပေါ့နော်ဒီမှာတစ်ချမ်းမှာသူကအဖြူလေးဖြစ်နေတယ်ဒါကိုကျွန်တော်တို့က S လို့မှတ်ပြီးတော့ဒီအနီရောင်လေးကိုအင်လို့မှတ်မယ်နော်ဒီအနီရောင်လေးအင်လို့မှတ်မယ်ဟုတ်ပြီနော်ဒါဆိုရင်ကျွန်တော်တို့ခဏလေးနော်